မင်္ဂလာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးကြီးရေရှမ်းသတင်းပေးချက်ကိုဖော်ပြပေးပါမယ်2024ခုနှစ်နိုဘာ9ရက်နေ့နဲ့10ရက်နေ့တွေမှာဟိုင်းဂျီမော်တင်ဂရန်ဂျီကျွန်းငရုတ်ကောင်6တောင်ငွေဆောင်ရွှေတောင်ရံပသိမ်တာပေါင်းဓာကကျောင်းကုံရေကြီးအတုံးကျုံပြောအထောင် IW လေးမျက်နှာမျိုးတွင်ဟင်းဒရဒေတာတွေမှာမိုးကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်ဒါအပြင်မလို့တာဆဆူဆန်ကလည်း2024ခုနှစ်နိုဘာ6ရက်ကနေ9ရက်ထိပြည်ခရိုင်တရက်ခရိုင်အောင်လခရိုင်တောင်လင်းကြီးခရိုင်နေပြီးတော့ area တောင်ငူခရိုင်လွိုင်ကောခရိုင်လင်းကေးခရိုင်ပအိုးပင်တောင်ဒေသကလောခရိုင်တောင်ကြီးခရိုင်နဲ့အင်းလေးဒေသတွေမှာမိုးကြီးရေရှမ်းမှုတွေဖြစ်ပေါ်ပါတယ်။အဆိုပါဒေသမှာရှိတဲ့စေတပံတွေကြားခိုင်မှုရှိအောင်ကြိုတင်ပြင်ဆင်ထားကြဖို့နဲ့မြင်းနှီးချောင်းတွေမြင်းနှိတ်နေရာတွေနေထိုင်တဲ့သူတွေအနေနဲ့တောင်ပြိုမြေပြိုနိုင်တဲ့နေရာတွေနေထိုင်ကြတဲ့သူတွေအငြင်းကင်းအောင်ကြိုတင်စီမံကြဖို့အကြံပြုလာခဲ့တာဖြစ်ပါတယ်။2024ခုနှစ်နိုဘာ6ရက်နေ့မှာတော့ပြည်ခရိုင်တရက်ခရိုင်အောင်လခရိုင်တောင်တွင်းကြီးခရိုင်မကွေးခရိုင်မင်းဘူးခရိုင်စကူးခရိုင်6ခရိုင်ညောင်ခရိုင်ပခုံးခရိုင်မြင်းကြခရိုင်ရင်းမာရင်ခရိုင်မုံရွာခရိုင်ကလေးခရိုင်မော်လိုက်ခရိုင်ကိုလင်းခရိုင်ကတားခရိုင်ပြည်ဦးရခရိုင်မန်းလေးခရိုင်ကမ်းဘလူးခရိုင်ရွှေဘိုခရိုင်စကိုင်းခရိုင်ကျောင်းဆက်ခရိုင်မိထီလာခရိုင်ပျော်ဝဲခရိုင်ရမဲသိန်းခရိုင်နေပြီးတော့ဧရိယာဒေသတွေမှာမုံရွာသွန်းနိုင်တယ်လို့ဆိုပါတယ်2024ခုနှစ်နိုဘာ9ရက်နေ့10ရက်နေ့တွေမှာကိုရနဲ့အတွင်းမှာအထက်ပေါင်းလောင်းဆယ်ငန်းရှူဆယ်အောက်ပေါင်းလောင်းဆယ်တွေရဲ့ရေဝင် area tenement area မှာမွေးအချိန်၅လမှကနေ၉လမထိရွာသွန်းနိုင်တဲ့အတွက်ကြိုတင်ပြီးတော့ရေဝိတ်လျှော့ထားကြဖို့အကြံပြုလာခဲ့တာဖြစ်ပါတယ်။2024ခုနှစ်နိုဘာ9ရက်နေ့ရှင်းရနေ့တွေမှာဘင်္ဂလားပင်လယ်အော်မှာမုန်တိုင်းငယ်တလုံးဖြစ်လာနိုင်ပြီးတော့မြန်မာနိုင်ငံကိုမုန်တိုင်းဝင်ရောက်နိုင်ခြင်းမရှိပေမယ့်အဆိုပါရက်တွေမှာအဆိုပါမုန်တိုင်းငယ်ရဲ့150အမ်ပါဝင်၄စီးကျောင်းတွေကနေပြီးတော့ AR တိုင်းရန်ကုန်တိုင်းပဲခူးတိုင်းမကွေးတိုင်းမန္လေးတိုင်းဒေသကြီးတွေမှာမွေးရွာသွန်းနိုင်ပြီးတော့တောင်ခရိုင်နေပြီးတော့ကယားပင်နဲ့ရှမ်းပင်နယ်တောင်ပိုင်းရှမ်းပင်နယ်အရှေ့ပိုင်းဒေသတွေမှာမွေးများစွာရွာသွန်းနိုင်တဲ့အတွက်မိုးကြီးရေရှမ်းမှုတွေဖြစ်ပေါ်ပါတယ်။ကြိုတင်ခံမှန်းပေးထားတာဖြစ်ပါတယ်။အပြောင်းလဲမရှိနိုင်ပေမဲ့အတိအကျဖြစ်လာမှာမလို့ကြိုတင်ပြင်ဆင်ထားကြဖို့မလို့သာဆူဆူဆန်ကသတိပေးခဲ့တာဖြစ်ပါတယ်။ဒါအပြင်2024ခုနှစ်နိုဘာ9ရက်နေ့ရှိရနေ့တွေမှာတောင်ဝကျွန်းကုံကေတုမနီနှံကျွန်းရေတာရှိစွာတာကရမြို့လာရင်းနေတောင်ဝတီအေလာလဲဝဲတောင်ညိုနေပြီးတော့ပြင်မနာရင်းစင်းတိုက်ချောင်းတက်ကုံရမဲသိန်းနေဒေသတွေမှာမိုးရွာသွန်းနိုင်ပြီးတော့တစ်ဆုံဆဲကျင်းနီကန်မြို့လာဆဲစင်သေးဆဲရင်းစင်းဆဲပေါလောင်းဆဲချောင်းမကြီးဆဲငလိုက်ဆဲတောင်ပြိုဆဲပေါင်းလောင်စဲ၊ရှမ်းအောင်မြင်စဲ၊ချမငယ်စဲ၊စွာစဲတွေရဲ့နွေရည်စိုက်ပျိုးရေးအတွက်စဲရည်တွဲမှာရှိတွေဝင်ရောက်မယ်လို့လည်းဆိုပါရစေ။စကိုင်းတိုင်းတစ်ခုလုံးမှာ2024ခုနှစ်နိုဘာ9ရက်နေ့ကနေ9ရက်နေ့အတွင်းမိုးရေရွာသွန်းနိုင်မယ်လို့ဆိုပါရစေ။2024ခုနှစ်နိုဘာ9ရက်နေ့ရှိရနေ့တွေမှာပြည်ခရိုင်တရက်ခရိုင်အောင်လခရိုင်တောင်တွင်းကြီးခရိုင်နေပြည်တော်ခရိုင်ပအိုးပင်လောင်းဒေသကလောခရိုင်တောင်ကြီးခရိုင်ဒေသတွေမှာမိုးများစွာရွာသွန်းနိုင်တဲ့အတွက်မိုးကြီးရေရှမ်းသတိထားကြဖို့မလို့သာဆဆူဆန်ကသတိပေးခဲ့တာဖြစ်ပါတယ်။2024ခုနှစ်နိုဘာ9ရက်နေ့ရှိရနေ့တွေမှာစကိုင်းတိုင်းမကွေးတိုင်းမန္လေးတိုင်းရှမ်းပင်နယ်မြောက်ပိုင်းဒေသကြီးတွေမှာမိုးရွာသွန်းနိုင်ပြီးတော့ကလောခရိုင်တောင်ကြီးခရိုင်လင်းကေးခရိုင်နန်းစံခရိုင်မိုင်းပတ်ခရိုင်မိုင်းဆက်ခရိုင်တချင်းလေးခရိုင်တိုင်းတို့ခရိုင်လွိုင်းလေးခရိုင်ဒေသတွေမှာမိုးကြီးရေရှမ်းနိုင်တယ်လို့လည်းဆိုပါရစေ။ဆက်လက်ပြီးတော့2024ခုနှစ်နိုဘာ3ရက်နေ့ညနေ4နာရီချိန်နေ့စဉ်မလို့သတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာအများအပြားတာယာပြီးတော့ကပ်လီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်မှာတိမ်နေခဲ့ဖြစ်ထွန်းပါရစေ။မြန်မာမြန်မာကျေးရေးခမှန်းကြကားဗိုလ်တိုင်းဒေသကြီးရောက်တိုင်းဒေသကြီးအီယာတိုင်းဒေသကြီးနဲ့တရင်းနိုင်တိုင်းဒေသကြီးတွေမှာနေရာကျကျနဲ့နေပြည်တော်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာနေရာကွက်ကြားမှုထိကျုံရပါမယ်။ရရရုံ80ဖြစ်ပါတယ်။ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သိမ်းတဲ့ဖြစ်တော်မှာမိုးတိုက်တောင်ဖြစ်ပေါ်မှုအခြေအနေကတော့တရင်းနိုင်တိုင်းဒေသကြီးမှာမိုးတိုက်တောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးတိုက်တောင်ရေရှားရနေရာတခြားမှာတော့မိုးရသွန်းတာတွေနဲ့တူတူလေပြင်းတိုက်ခတ်တာမိုးတိုက်ကြုံတာမိုးကြုံပြတာလျှက်စင်းတာမိုးသီးကျွေတာစတဲ့မိုးလို့တာဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြင်းမှာလှိုင်းနေငယ်ကနေလှိုင်းတဲ့တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရက်တခြားနဲ့ကန့်လွန်ပင်လေပြင်းမှာ3ပေကနေ6ပေကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ရှမ်းပြည်နယ်နဲ့ချင်းပြည်နယ်မှာညပူချိန်တွေအနည်းငယ်ယူနေပါမယ်။နေပြည်တော်နဲ့ညတွေအတွက်ကတော့နတ်ပတ်မနေ့ချိန်တွေခံမှန်းချက်ဟာနေသားချင်းရှိပြီးတော့နေရာကွက်ကြားမိုးနေငယ်ရွာပါမယ်။ရွာရရုံ60ဖြစ်ပါတယ်။ရောင်မျိုးနဲ့ညတွေအတွက်ကတော့နတ်ပတ်မနေ့ချိန်တွေခံမှန်းချက်ဟာနေသားချင်းရှိပြီးတော့နေရာကွက်ကြားမိုးနေငယ်ရွာပါမယ်။ရွာရရုံ60ဖြစ်ပါတယ်။မန္လိမြို့နယ်ညတွေအတွက်ကတော့နတ်ပတ်မနေ့ချိန်တွေခံမှန်းချက်ဟာတိမ်သိမ့်တဲ့ဖြစ်ထွန်းပါမယ်။ဆက်လက်ပြီးတော့ရန်ကုန်အဝင်ကိတ်မှာခီးတဲ့တင်က၅စီဆက်တိုက်ပြီးတော့တအုပ်တည်ဆုံတဲ့အကြောင်းဖော်ပြပေးပါမယ်။
လဲဝမျိုးနေရန်ကိုမန္တလေးအမြန်လမ်းပေါ်ကစီရိုမိုက်တိုဂိတ်မှာတင်းနေနှောပါတော့ရပြီနဲ့စောပိုင်းကကာငါးစီစင်တိုင်လို့အမျိုးသမီးတယောက်တည်းဆုံးပြီးတော့လျှောက်တရားရတယ်လို့အမြန်လမ်းမိသက်တပ်ဖွဲ့စီကတည်ရပါတယ်။ရန်ကုန်မြို့အဝင်တိုဂိတ်နာမှာတင်းနေနဲ့လေးနိုင်ကျော်ကတိုဂိတ်ဖြတ်တန်းဖို့တန်းစီစောင်းဆိုင်နေတဲ့ကားတွေကိုခေတ္တတင်ကားတစ်စီးကအရှင်ထိန်နိုင်မယ်နဲ့ဝင်တိုင်းမိရ
ကျွန်တော်တို့ရဲ့ဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးကြီးရေရှမ်းသတင်းပေးချက်ကတော့အခင်ပြတဲ့နေရာမှာတည်ဆုံခဲ့တယ်လို့ရှင်မောင်းနဲ့ရှင်ကိုအမျိုးသားနှစ်ယောက်ခေးတဲ့အမျိုးသားနှစ်ယောက်လည်းပဲထိခိုက်တရားရရှိတာကြောင့်လက်ဝဆင်းရုံကိုပို့ဆောင်ပေးထားရမြေ လက်ဝဆင်းရုံကိုပို့ဆောင်ပေးထားရတယ်လို့သိရပါတယ်။ဒါပြင်ခေးတဲ့တင်ရင်၅စင်းရဲ့ရှေ့လီကမှန်နေပြက်စီးခဲ့တယ်လို့လည်းပဲ။နေကလူဖို့ကုန်ရဲ့အတင်းစီကသိရပါတယ်။ပြီးခဲ့တဲ့အော်တိုဝါ22ရက်ကလည်းနေပြီးတော့တက်ကုန်းမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမှာရက်ထားတဲ့ကားကိုနောက်ကကားစီးကဝင်တိုက်မိရတာကိုဝင်တိုက်တဲ့ကားပေါ်ပါသူနှစ်ယောက်သေဆုံးခဲ့ပြီးတော့ဆက်နှစ်ယောက်ဒဏ်ရ
ya moji yesha mune. Novala, Nayakane, Kuya, Natana Saligune, Moji Yesha Muga, Ponsan Tuni Suware, Moji Yula Nimio Mudi, Tama Pipo Naga, a Tokyo Sajabu, Tata, Tripila Kirapjabare. Celebido, Nuemare Padae, a Jampia Janis, Sabaji, Saba Omwidi, Tona Kayamu, Pumumia, Bialare, Jampo Yapibame, Nimanangaman, Nuemare Padae, Yajadija. Sebaji, sebab om wili cokna kayamu pomo miyabia lare jang tuba apa wujen tete ne lumu kunye tini tanga sungta tia bare. Sebaji ne sebab om wili miyuse tia akang ye jire etwe lune jagwa etwe shine ino lure etwe anye shina nago soe ne bie. Nam wili lu sobiro pitu tachuka pongi jang nego busa yakane. Peya am wili lu amida kanyare jang shimita lumu kunye tini tanga shidu ga suware. ပြောရမယ်ဆိုရင်ဘုံကြီးတွေကောပကတွေကရှာပြီးတော့မွေးထားတာမဟုတ်ဘူးစပတ်ကြီးတို့စပတ်အုံတို့တွေ့ပြီးဆိုရင်ဘုံကြီးเจ้าတွေဖျားတွေကိုပို့တယ်အဲ့ဒါနဲ့ပဲဖျားမွေဖြစ်လာတာပါလို့ဆိုပါတယ်ဒီလိုလူတွေရဲ့ဖန်ဆီးခံရပြီးတော့ဖျားတွေရဲ့ဘုံကြီးเจ้าတွေကိုပို့ဆောင်ပြီးတော့မွေမျိုးချင်းခံရတဲ့မွေတွေဟာ ဒီလိုချုံနောက်ခံရပြီဆိုရင်ပထမဆုံးဖြစ်မှာကစတရက်ပေါ့တဘာဝတဲ့မှာလွတ်လပ်စွာသွားလာနေတဲ့မွေကိုအချုံနောက်တစ်ခုလေးထားလိုက်တဲ့အတွက်ဆေးဖြစ်စီမှုရမယ်မွေတွေကစတက်အရောင်းဝင်ရေးတေးကြတာများတယ်လို့လည်းကောင်းကွာဆိုပါတယ်ဒါအပြင်စပတ်ကြီးနဲ့စပတ်အုံမွေတွေကတော့အဆိပ်မရှိတဲ့အတွက်ဖျားမွေဖြစ်အသုံးချခံရပြီးတော့အဆိပ်ရှိမွေတွေကိုတော့ဖျားမွေဖြစ်ထုံနောက်ဖို့မရှိတဲ့ကြောင်း NS ပြဆာခံရရပါပဲလူတွေလုံးသမ्याကိုတော်ရုံပြန်မလုပ်နိုင်တဲ့အဆိပ်မရှိတဲ့စပတ်အုံမွေတွေမလို့ပါအဆိပ်ပြင်းမွေတွေကိုဖျားမွေလုံလိုက်ရင်လူတွေအတွက်အသက်အနည်းများတယ်ဒါတွေကြောင့်ပဲလူလုံးတဲ့ဖျားမွေတွေမှာအဆိပ်ပြင်းမွေမပါကြတာလို့လည်းကောင်းကွာဆိုပါတယ်ဒီလိုစပတ်ကြီးစပတ်အုံမွေတွေကိုဖမ်းဆီးပြီးတော့ဖျားနဲ့ဖုန်ကြီးเจ้าတွေကိုပို့ဆောင်ပြီးတဲ့နောက်မှာမွေတွေရဲ့အစာမဟုတ်တဲ
ပြည်ထောင်စုကမြန်မာနိုင်ငံရဲ့ဒီအိမ်မက်မှတ်တဲ့ဘာဖြစ်မဲ့ညာဖြစ်မဲ့ဆိုပြီးအယူဆမှားတွေပါအဲ့ဒီလို့တွေကနေစပြီးတော့မွေတွေကဖျားမွေတွေဖြစ်လာတာပါလို့တဘာဝပတ်ဝန်းကျင်လေ့လာနေသူကဆိုပါတယ်ပေကရဲ့စက်တွေပါနှစ်ရက်နေကမွေတွေလာမျိုးတွေမှာရှိတဲ့ရွာတွေမှာစွဲကြီးမွေတကောင်ကိုရွာသားတွေကဖမ်းဆီးခဲ့ပြီးတော့ဒီမွေဟာမျိုးရိုးကြီးဖြစ်တယ်လို့ဆိုပြီးတော့ဖုန်ကြ
ဒီနေ့ဖော်ပြပေးခြင်းနဲ့သတင်းအကြောင်းအရာကတော့မိုးကြီးရေရှမ်းသတင်းပေးချက်ပါတယ်မြန်မာနိုင်ငံမှာကျက်စားနေထိုင်တဲ့မွေမျိုးစိတ်တွေနဲ့ စပကြီးနဲ့စပအုံမွေးမျိုးစိတ်တွေကတော့အကောင်ကြီးမျိုးစိတ်တွေဖြစ်ပြီးအကြီးဆုံးအွယ်စာဟာပေသုံးဆယ်ခန့်ရှိကြောင်းသိရပါတယ်။မွေမျိုးစိတ်အားလုံးကတော့အဓိကအပြင်တောတောင်နဲ့ငှက်တီနဲ့ပိုးမွားတွေကိုဖမ်းယူစားတောက်ကြတဲ့တောရင်တရိစံတွေဖြစ်ပြီးတော့သဘာဝအတိုင်းထားရှင်သိတဲ့မျိုးစိတ်တွေဖြစ်ပါတယ်။ဒါပေမဲ့တချို့နိုင်ငံတွေမှာတော့စပအုံတွေကိုအင်မွေးတရိစံအဖြစ်မွေးမြူလေးရှိပြီးတော့အစား
ပြမှုတွေလည်းရှိနေပါတယ်။